ဟုတ်ပါတယ်သင်ဘဝမှာရှက်တဲ့နာနဲ့မရှက်ရမှာကိုကြွေးပြဖို့လိုအပ်ပါတယ်ပစ္စည်းဥစ္စာပိုင်ဆိုင်မှုဆင်းရဲတာရှက်เสียရမဟုတ်ဘူးကိုကျင့်တိုက်ခါဆင်းရဲမှသာရှက်เสียရပါပညာမတတ်တာရှက်เสียရမဟုတ်ပါဘူးအကောင်းအစောမခွေးရှားနိုင်ရင်သာရှက်เสียရပါပညာတတ်တိုင်းလည်းအကောင်းအစောမခွေးချနိုင်ပါဘူးမှားနေတာရှက်เสียရမဟုတ်ပါဘူးအမားကိုမှားတယ်လို့ဝယ်မခံပဲရှောင်ပုံးတာတော့မဟုတ်သူတစ်ပါးအပေါ်ပုံရှတက်တာကသာရှက်เสียရပါရုပ်ဆိုးတာသင်ငယ်เสียမလိုပါဘူးစိတ်ဓာတ်ယုံညံ့နေတာကသာသင်ငယ်เสียရပါမသိတာကရှက်เสียရမဟုတ်ပါဘူးမသိတာကိုသိရှင်အောင်စောင့်နေတာကသာရှက်เสียရပါရှစ်သူစွန့်ပြေခံရတာရှက်เสียရမဟုတ်ပါဘူးအရှက်ကြောင့်ဘဝပြည့်သွားတာကသာရှက်เสียရပါအရှက်ဆိုတာဘဝမဟုတ်ပါဘူးရှုံးနေနေတာကရှက်เสียရမဟုတ်ပါဘူးအရှုံးကိုကြောက်လို့ဆင်းချင်းမျိုးစုံပေးပြီးမကြိုးစားတာကသာရှက်เสียရပါလူဘဝအောက်ကျိုးတာရှက်เสียရမဟုတ်ပါဘူးဘဝမရှိပဲဝီးလုံနေတာကသာရှက်เสียရပါမရှိတာကိုရှိတယ်လို့အဟံဆောင်တာကပို့ပြီးဒုက္ခဖြစ်သွားစေနိုင်လို့ပါအလုံးသမားဖြစ်နေတာရှက်เสียရမဟုတ်ပါဘူးအလုံးမလုံးပဲအခြားသူတွေကိုဝမ်းထုတ်ဝမ်းပိုးဖြစ်စေတာကသာရှက်เสียရပါကြိုးစားပြီးမအောင်မြင်တာရှက်เสียရမဟုတ်ပါဘူးမကြိုးစားပဲရေးသားခေါ်တာကသာရှက်เสียရပါလောကမှာညီသူမစောကိုတက်နိုင်တဲ့တန်ဝန်ကိုထမ်းဆောင်ပြီးသမ်းမာအာဇီဝကြကြလောက်ကင်နေရင်လမ်းဘေးမှာအမိတ်ကောက်နေတဲ့အလောက်တောင်ဂုံယူစရာကောင်းပါတယ်လောကမှာရှစ်သင်တာနဲ့မရှက်ရမှာကိုသေးသေးရှာရှာသိမြင်နားလေပြီးတော့ကောင်းမွန်စွာရှင်သန်နေထိုင်ဖို့လိုအပ်ပါတယ်ဒါကြောင့်သင်ဟာရှစ်သင်တာနဲ့မရှက်ရမှာကိုကြွေးပြနိုင်ပါစေလို့ဆုတောင်းမေတ္တာပို့လိုက်ပါတယ်